2023ခုနှစ်ဟာအာရှဒေသအတွင်းစစ်ရေးတင်းမာမှုတွေရှိနေခဲ့ပါတယ်။အနောက်အာရှမှာအစ္စရေးကိုအော်တိုဘာလ9ရက်နေ့ကဟာမတ်အဖွဲ့ကဝင်ရောက်တိုက်ခိုက်ခဲ့ပြီးအစ္စရေးဟာမတ်စစ်ပွဲစတင်ခဲ့ပါတယ်။ဟာမတ်တိုက်ခိုက်မှုကြောင့်အစ္စရေးနဲ့အခြားနိုင်ငံသားတွေအပါအဝင်လူ1200လောက်သေဆုံးခဲ့ပြီးလူ200ကျော်ပြန်ပေးဆွဲခံခဲ့ရပါတယ်။အစ္စရေးကဟာမတ်ကိုလက်တုံပြန်တိုက်ခိုက်ခဲ့တဲ့အတွက်ဂါဇာဒေသမှာကလေးနဲ့အမျိုးသမီးတွေအပါအဝင်လူပေါင်း 12,000 လောက်သေဆုံးခဲ့ရပြီဖြစ်ပါတယ်။ဟာမတ်ဘက်ကနေအီရန်ထောက်ပံ့ထားတဲ့လေဘနွန်အခြေစိုက်ဟစ်ဘိုလာတွေကအစ္စရေးကိုတိုက်ခိုက်ခဲ့တဲ့အတွက်လေဘနွန်နဲ့အစ္စရေးအပြန်အလှန်ပစ်ခတ်ကြပါတယ်။ဒါအပြင်ယေမန်အခြေစိုက်အီရန်ထောက်ပံ့ပေးထားတဲ့ဟူသီသဘုံတွေကလည်းဟာမတ်ဘက်ကနေအစ္စရေးကိုဝင်ရောက်တိုက်ခိုက်သလိုပင်လယ်နီအတွင်းဖြတ်သန်းသွားတဲ့အစ္စရေးနဲ့အနောက်တိုင်းသင်္ဘောတွေကိုလည်းတိုက်ခိုက်ပါတယ်။အမေရိကန်ရဲ့မဟာမိတ်တွေကအစ္စရေးကိုစစ်လက်နက်ပစ္စည်းတွေထောက်ပံ့ခဲ့သလိုပင်လယ်နီအတွင်းစစ်သင်္ဘောတွေဆီလွတ်ပြီးအစ္စရေးဘက်ကနေကူညီပါတယ်။အစ္စရေးကလည်းစီးရီးယားမှာရှိတဲ့အီရန်တပ်တွေကိုလေကြောင်းကနေတိုက်ခိုက်ပါတယ်။ဒီလိုအခြေအနေတွေကြောင့်အစ္စရေးဟာမတ်စစ်ပွဲဟာစစ်ပောင်ကျဲလာတယ်လို့ဆိုနိုင်ပါတယ်အရှေ့အာရှအတွင်းမှာတော့တရုတ်ထိုင်ဝမ်နဲ့တောင်တရုတ်ပင်လယ်ရေးတွေကြောင့်တင်းမာမှုတွေဖြစ်ခဲ့ပါတယ်2023ခုနှစ်ဧပြီလထဲမှာထိုင်ဝမ်သမ္မတဆိုင်အင်ဝမ်အမေရိကန်ပြည်ထောင်စုကိုတွားရောက်တာကိုကန့်ကွက်တဲ့အနေနဲ့တရုတ်ရေတပ်လေတပ်တွေဟာထိုင်ဝမ်ကျွန်းအနီးစီးရေးလေ့ကျင့်ခဲ့ပါတယ်ဒါအပြင်ထိုင်ဝမ်ရေကောက်ပွဲနီးလာချိန်ဒီဇင်ဘာလထဲမှာလည်းတရုတ်စစ်သင်္ဘောတွေနဲ့တိုက်တည်ရင်နေထိုင်ဝမ်အနေလှုပ်ရှားလာပြန်ပါတယ်။အမေရိကန်ကလည်းထိုင်ဝမ်ကိုလက်နက်ရောင်းချပေးပါတယ်။လက်ရှိအာဏာရထိုင်ဝမ်ဒီမိုကရက်ပါတီ DPP ပါတီဟာတီးကြလွတ်လပ်မှုကိုလိုလားပြီးဇန်နဝါရီလတဲ့ရွေးကောက်ပွဲမှာလည်းပါဝင်ရှင်ပြိုင်အောင်မှာဖြစ်ပါတယ်။အမေရိကန်နဲ့နှိစက်တဲ့ DPP ပါတီရဲ့ရည်တည်ချက်ကိုတရုတ်ကတော့သတိပေးပါတယ်။တရုတ်ကာကွယ်ရေးဝန်ကြီးဌာနပြောရေးဆိုခွင့်ရှိသူဘိုမိုဂျီဝူချင်းကဒီဇင်ဘာလထဲမှာအခုလိုပြောဆိုခဲ့ပါတယ်။民進黨當局以美謀獨正在把台灣變成တိုးတက်သောဒီမိုကရက်တစ်ပါတီအနေနဲ့ထိုင်ဝမ်လွတ်လပ်ရေးအတွက်အမေရိကန်ရဲ့အကူအညီကိုတောင်းခံနေတာဟာထိုင်ဝမ်ကိုအလွန်အန္တရာယ်ကြီးတဲ့ရန်အိုးတစ်ခုလိုပြောင်းလဲပစ်နေတာနဲ့တူနေပါတယ်။တရုတ်ကတော့ထိုင်ဝမ်ကိုတူပိုင်လို့ပြောထားပြီးလိုအပ်ရင်အင်အားသုံးမယ်လို့ပြောထားပါတယ်။ထိုင်ဝမ်အာဏာရ DPP ပါတီကတော့ငြိမ်းချမ်းတဲ့နည်းနဲ့ဖြည့်ရှင်းမယ်လို့ပြောပါတယ်။အမေရိကန်ကလည်းထိုင်ဝမ်ရဲ့ဒီမိုကရေစီကိုကာကွယ်မယ်လို့ပြောဆိုထားပါတယ်။ပိုင်နဲ့အငြင်းပွားမှုတွေဖြစ်နေတဲ့တောင်တရုတ်ပင်လယ်ထဲမှာတော့တရုတ်နဲ့ဖိလစ်ပိုင်တို့ရဲ့ထိတိုက်တိုးမှုတွေမြင့်တက်လာပါတယ်။ဒီနှစ်ကုန်ပိုင်းမှာနှစ်ဖက်သင်္ဘောတွေထိတွေ့မှုဖြစ်ခဲ့ပြီးတရုတ်ကမ်းခြေဆောင်တပ်ကရေပိုက်နဲ့တိုက်ခိုက်တဲ့အထိဖြစ်ခဲ့ပါတယ်။အမေရိကန်ကတော့နှစ်နိုင်ငံစာချုပ်အရာဖိလစ်ပိုင်ဘက်ကကာကွယ်သွားမယ်လို့ပြောဆိုထားပြီးဖိလစ်ပိုင်နဲ့ပူးတွဲစီရေးလက်ချင်းမှုတွေပြုလုပ်ခဲ့ပါတယ်။အခုလိုအချိန်မှာပဲတိုက်ချင်းပစ်အပါအဝင်မစ်ဆိုင်းတုံးတွေစမ်းသပ်ပစ်ခတ်ပြီးစီရေးချင်းချောက်မှုတွေလုပ်နေတဲ့မြောက်ကိုရီးယားခေါင်းဆောင်ကင်ဂျွန်အွန်ဟာရုရှားကိုတွားရောက်ခဲ့ပြီးသမ္မတပူတင်နဲ့တွေ့ဆုံခဲ့ပါတယ်။သမ္မတပူတင်ကလည်းမြောက်ကိုရီးယားကိုနည်းပညာအရာအကူအညီပေးဖို့သဘောတူခဲ့ပါတယ်။မြောက်ကိုရီးယားဟာထောက်လန်းရေးဂျူရူလွတ်တင်နိုင်ခဲ့တယ်လို့ရန်ဆလာရင်နျူကလ িয়ার လက်နက်သုံးမယ်လို့ထိန်းကြောက်ထားပါတယ်။အခုလိုအချင်းအနေတွေမှာအမေရိကန်နဲ့တောင်ကိုရီးယားစီးရေးပူးတွဲလေ့ကျင့်တယ်လို့အမေရိကန်ကနျူကလ িয়ার လက်နက်ပစ်ခတ်နိုင်တဲ့ရေငုပ်သင်္ဘောနဲ့ B-52 ဘုံကျဲလေယာဉ်တွေအပါအဝင်ဗျူဟာမြောက်ရန်တရားတွေကိုတောင်ကိုရီးယားကိုပို့ဆောင်ခဲ့ပါတယ်။အခုလိုအာရှဒေသအတွင်းစီးရေးတင်းမာမှုတွေရှိနေတဲ့အတွက်ဂျပန်နိုင်ငံဟာလည်းကာကွယ်ရေးအသုံးစရိတ် 16.5 ခန့်တိုးမြင့်လိုက်ပြီးအမေရိကန်ဒေါ်လာ56ဘီလီယံနီးပါးသတ်မှတ်ခါစစ်အင်အားတိုးချဲ့ဖို့လှုံ့ဆော်လာပါတယ်။ဂျပန်အနေနဲ့တရုတ်ထောက်လန်းရေးလေယာဉ်တွေပြန်တန်းခဲ့သလိုတရုတ်ရုရှားစီးရေးပူးတွဲလေ့ကျင့်တာတွေလုပ်ခဲ့ပါတယ်။ဂျပန်ကလည်းတောင်ကိုရီးယားတို့အမေရိကန်တို့နဲ့ပူးတွဲပြီးစီးရေးလေ့ကျင့်ခဲ့ပါတယ်။အခုလိုအချိန်မှာပဲအာရှတိုက်ရဲ့အဓိကအင်အားကြီးနှစ်နိုင်ငံဖြစ်တဲ့တရုတ်နဲ့အိန္ဒိယခေါင်းဆောင်တွေဒီနှစ်အတွင်းအမေရိကန်ပြည်ထောင်စုကိုအသီးသီးတွားရောက်ခဲ့ကြပါတယ်။ Is there any concern about anything between our nations or happening in our region? တရုတ်နဲ့အမေရိကန်အကြားဆက်သွယ်ရေးလမ်းကြောင်းတွေပြန်ဖွင့်ဖို့သဘောတူညီခဲ့သလို
အရေးပါတဲ့တိုးတက်မှုတွေရှိခဲ့တယ်လို့သမ္မတဘိုင်ဒန်ကသမ္မတရှီဂျင်ပင်နဲ့တွေ့ဆုံအပြီးမှာပြောဆိုခဲ့ပါတယ်။အိန္ဒိယဝန်ကြီးချုပ်မိုဒီနဲ့သမ္မတဘိုင်ဒန်တို့တွေ့ဆုံခဲ့တယ်လို့အာကာသနည်းပညာအပါအဝင်နှစ်နိုင်ငံပူးပေါင်းဆောင်ရွက်ဖို့သဘောတူခဲ့ပါတယ်။အခုလိုအချိန်မှာပဲစစ်တပ်ကအာဏာသိမ်းပြီးတိုက်ပွဲတွေဖြစ်နေတဲ့မြန်မာနိုင်ငံမှာအော်တိုဘာလ28ရက်နေ့က TNLA AA နဲ့ MNDAA ညီနောင်၃ဘွဲ့ကနေ1029ထိုးစစ်တရက်ကိုရုတ်တရက်စတင်လိုက်တဲ့အတွက်ထိတ်တန့်သတင်းတစ်ခုဖြစ်ခဲ့ပါတယ်။မြို့ပေါင်းတဒါဇင်လောက်ကိုသိမ်းယူခဲ့ပါတယ်။တက်ဆိုင်ရနယ်မြေအလိုက်ကိုပိုင်အုပ်ချုပ်ခွင့်ရဖို့အဓိကထားနယ်မြေတွေသိမ်းပိုက်တယ်လို့ယူဆနိုင်ပါတယ်။ဒါပေမဲ့လည်းစစ်တပ်အုပ်စိုးမှုကိုစန့်ကျင်တဲ့လှုပ်ရှားမှုတစ်ခုလုံးအတွက်ထူးခြားတဲ့တိုးတက်မှုဖြစ်ခဲ့ပါတယ်။စစ်တပ်အတွက်လည်း1962ခုနှစ်နောက်ပိုင်းအကြီးမားဆုံးအရေးနိမ့်မှုတစ်ရပ်ဖြစ်ပါတယ်။အခုအာရှဒေသအတွင်းစီးရဲတင်းမာမှုတွေဟာလာမယ့်2024ခုနှစ်အတွင်းကိုလည်းဆက်လက်ဝင်ရောက်သွားအောင်မှာဖြစ်ပါတယ်။လာမယ့်2024ခုနှစ်မှာငြိမ်းချမ်းရေးနဲ့တည်ငြိမ်ရေးအတွက်ပုံမိုတွန်းအားပေးလှုံ့ဆော်ရအောင်မှာဖြစ်ကြောင်းဒီတစ်ပတ်အာရှနိုင်ငံရေးအစီအစဉ်မှာတင်ပြလိုက်ရပါတယ်။